ကျွန်တော်တို့ဒီလာမဲ့တပတ်စာမှာခொနှစ်သားသမီးတွေထဲရနေတဆင့်ကျွန်တော်တနင်္ဂနွေသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အခါမှာကိုယ့်ရဲ့အောင်မြင်မှုတွေရရှိဖို့အတွက်ဆိုလို့ရှိရင်အများသူငါရဲ့ကျွန်တော်တို့ဖေးမမှုတွေအများသူငါရဲ့ကုညီမှုတွေလိုအပ်ပါတယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဒီတပတ်တာမှာအောင်မြင်မှုရချင်တယ်ဆိုလို့ရှိရင်ကျွန်တော်
င်းတွေသားသမီးတွေကျွန်တော်တို့လာမယ့်တပတ်စာမှာဆက်သူ share လောက်တာမျိုးတွေသူများနဲ့အကျိုးသူပူပေါင်းပြီးတော့လှုပ်ဆောင်မယ့်ကိစ္စတွေမှာကျွန်တော်တို့အောင်မြင်မှုကောင်းတွေကျွန်တော်တို့တွေ့ကြုံလာရတတ်တယ်။စီးပွားရေးကိစ္စတွေနဲ့ပတ်သက်ပြီးမိတ်ဆွေပေါင်းသင်းကောင်းတွေကျွန်တော်တို့တွေ့ကြုံလာရတတ်တယ်။ငွေကြေးကိစ္စတွေမှာတော့ဒီတစ်ပတ်တာမှာတနင်္ဂနွေသားသမီးတွေကိုယ့်အတွက်ခက်ခဲမှုတွေအနေငယ်ကြုံတွေ့လာရနိုင်တယ်။အကျွေးမီပြဿနာတွေဖြေရှင်းစရာရှိကြတယ်လာမယ့်တစ်ပတ်တာမှာကျွန်တော်တို့ကြုံတွေ့ရပြီးတော့နည်းနည်းလေးကျွန်တော်စိတ်လျှောက်စရာစိတ်ညစ်စရာစိတ်ပူပင်စရာတွေနဲ့ပေါ့နော်။ကျွန်တော်တွေ့ကြုံလာတတ်တယ်။စီးပွားရေးကိစ္စမှာပြည်လည်နေပေမဲ့လည်းငွေကြေးကိစ္စတွေမှာတော့ကျွန်တော်တို့ပြဿနာအရှုပ်ရှင်းအနေငယ်တည်ရှိနေတဲ့အပတ်အပိုင်းခြားဖြစ်ပါတယ်။ဥမာအဖြစ်ပြောမယ်ဆိုလို့ရှိရင်အကျွေးမီဆက်စရာရှိတဲ့ကိစ္စတွေကိုယ့်နဘူးနစာလောက်တာမျိုးပေးစရာကမ်းစရာရှိကြတယ်ကိုယ့်နဘူးနစာလောက်တာမျိုးတွေလာမယ့်တစ်ပတ်စာမှာတွေ့ကြုံလာရနိုင်တယ်။နောက်တော့ကျွန်တော်ကျမ်းမာရေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေကဥကောင်းပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့အားနေတယ်။ဒါကြောင့်မလို့ကျွန်တော်တို့ခေါင်းထိုးတာတွေခေါင်းကိုက်တာတွေဥကောင်းပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာရရှိတာတွေအနေချင်းလေးပေါ့နော်။ဒီလိုမျိုးတွေတွေးကြုံလာရတတ်တယ်ပြီးတော့တွေးတိုးဖြစ်တတ်တယ်တွေးကြဖြစ်တတ်တယ်ဒီတွေးတိုးတာတွေးကြတာမျိုးလေခေါင်းမူတာခေါင်းနောက်တာတွေဖြစ်တတ်တဲ့အတွက်ကြောင့်မလို့တွေးတိုးရှိနေတဲ့လူတွေတွေးကြရှိနေတဲ့လူတွေနည်းနည်းလေးခယူဆိုင်ဖို့အတွက်လိုအပ်နိုင်မယ်အဲနောက်တစ်ခါကျွန်တော်တို့ဒီအခြေအကျိစတွေနဲ့ပတ်သက်တဲ့အပိုင်းမှာခရီးသွားလာဖို့အတွက်ကြံစည်ထားတဲ့ကိစ္စတွေအောင်မြင်မှုတွေရရှိလာမယ်ဘေးနားအနေတစ်ဆင့်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းကောင်းတွေရဲ့အကြံပေးမှုကောင်းတွေအခြေအကျိစတွေမှာတွေးကြုံလာတတ်တယ်အခြေအကျိစတွေနဲ့ပတ်သက်ပြီးကိုယ့်ရဲ့တငယ်ချင်းမိတ်ဆွေကောင်းတွေရဲ့ဖေးမကူညီမှုကောင်းတွေနဲ့ကျွန်တော်တွေးကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့အခြေအကျိစတွေနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်နေတဲ့လူတွေရှိတယ်ဆိုလို့ရှိရင်ကိုခင်မင်းရင်းနှီးရတဲ့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေဇီယာနေစဉ်အကြံဉာဏ်တွေအကူအညီတွေအဲသူတို့ဇီယာနေစဉ်ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲတိုင်ပင်ဆွေးနွေးပြီးတော့ပေါ့နော်ဖြည့်ရှင်းမယ်ဆိုလို့ရှိရင်ကိုယ့်တက်ကောင်းမွန်တော်အနေထားနေပြန်လဲပြီးတော့ရောက်ရှိလာနိုင်တယ်။ဒါကြောင့်မလို့အခြေအကျိစတွေမှာတော့ကျွန်တော်တို့မိတ်ဆွေအပေါင်းအသင်းကောင်းတွေရဲ့အကူအညီထောက်ပံ့မှုတွေအကြံပေးမှုကောင်းတွေရရှိလာနိုင်တယ်။နောက်တစ်ခုကတော့ကျွန်တော်တို့အိမ်တော်ရေးကိစ္စရင်းနဲ့ပတ်သက်ပြီးဟောကြားပေးချင်ပါတယ်။တရင်းကလေးသားသမီးတွေအိမ်တော်ရေးကိစ္စရင်းနဲ့ပတ်သက်ပြီးအိမ်မှာကျွန်တော်နေထိုင်မကောင်းဖြစ်နေတဲ့လူတွေနာတာရှည်ဓမားတွေပြန်လဲပြီးတော့တတ်တာပျောက်ကင်းလာမယ်။ကျမရေးကိစ္စရင်းနဲ့ပတ်သက်ပြီးစိတ်ညစ်နေရတာတွေစိတ်ရှုပ်တာတွေရှိတယ်ဆိုလို့ရှိရင်ပြန်လဲပြီးတော့ကျွန်တော်ပျော်ရွှင်မှုတွေအောင်မြင်မှုတွေကြည်နူးမှုတွေနဲ့ကျွန်တော်တို့ပြန်လဲပြီးတော့တွေ့ကြုံလာမယ်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်ချက်ကတော့တရင်းကလေးသားသမီးတွေကျွန်တော်တို့ဒီကိုယ့်ရဲ့အိမ်ရနေတဲ့စဉ်အဆက်တွေပြတ်နေတယ်နော်အိမ်တို့အိမ်သားတွေကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့ဇနီးမညာတွေကိုယ့်ရဲ့လင်းယောက်ျားတွေနဲ့အဆက်တွေပြတ်နေတဲ့လူတွေပြန်လဲပြီးတော့အဆက်တွေရရှိလာနိုင်တယ်အနောက်ကရေချားမြေချားမှာအလုံးလုံးနေတဲ့ကိုယ့်ရဲ့မိသားစုဝင်နေနဲ့အဆက်တွေပြန်ရတာမျိုးပေါ့နော်အဆက်တွေပြတ်တဲ့အနေနဲ့ပြန်ရတာမျိုးဒါမှမဟုတ်သူတို့စီရနေစဉ်ငွေကြေးအကူအညီထောက်ပံ့လူမှုရေးအကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်တယ်အလူမင်္ဂလာကိစ္စကုသရေးရာကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ဝန်ထမ်းတွေအနေနဲ့ကတော့လာမယ့်တစ်ပတ်တာမှာကျွန်တော်တို့စိတ်ရှုပ်စရာစိတ်ညစ်စရာတွေနဲ့ကျွန်တော်တို့တွေ့ကြုံလာရတတ်တယ်။လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအောင်မြင်မှုရရှိတယ်။တို့တော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးနာမည်ဂုဏ်သတင်းကြော်စောမှုတွေနဲ့ရရှိရဲ့။ဒါပေမဲ့လုပ်ငန်းလုပ်တဲ့အခါမှာစိတ်ရှုပ်စရာစိတ်နှောက်စရာတချို့တွေနဲ့ကျွန်တော်တို့ပြုတ်လုနေရတဲ့အတွက်ကြောင့်မလို့လုတော့လုတယ်ဒါပေမဲ့ကိုယ့်အနေနဲ့နည်းနည်းလေးအဆင်မပြေမှုအပိုင်းတွေကြုံတွေ့လာရတာမျိုးတွေတွေ့ကြုံလာတတ်ပါတယ်။အဲကျွန်တော်တပတ်စာမှာကျွန်တော်တို့ဒီတနင်္ဂနွေသားသမီးတွေအတွက်ကံကောင်းနေတဲ့အကြောင်းကိုဖော်ပြပေးရမယ်ဆိုလို့ရှိရင်ကျွန်တော်လိမ်မောရောင်အားကောင်းနေတယ်ပြီးတော့ကြက်သွေးရောင်အားကောင်းနေတယ်အဝါရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကဏ္ဍအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်နံပါတ်၄ကဏ္ဍနေနံပါတ်၁ကဏ္ဍနေနံပါတ်၅ကဏ္ဍနေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နောက်ချက်ကတော့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့ဒီလာမယ့်တပတ်သားမှာကိုယ့်အတွက်ကံထောက်ပတ်ကောင်းနေရရှိခြင်းနဲ့ဆိုမျက်စောဖျောက်အုံးကြီးလှူဒန်းပေးတာမျိုးတွေအုံးတို့ကြောက်ကြောလှူပန်းလှူဒန်းပေးတာမျိုးတွေအုံးတို့ခေါက်ဆွဲလှူဒန်းပေးတာမျိုးတွေနောက်တစ်ခါအုံးထမင်းလှူဒန်းပေးတာမျိုးတွေပေါ့နော်ဒါတွေကကိုယ့်အတွက်ကံထောက်ပတ်ကောင်းနေရရှိစေတဲ့အပိုင်းခြားတွေပဲဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့တွေ့ကြုံလာမယ်ဒီလာမယ့်တပတ်စာမှာ
တနေ့လာသားသမီးတွေရဲ့ကံညီမကိုဆက်လက်ပြီးတော့ဖတ်ကြားခွင့်ပြုပါတနေ့လာသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်တဲ့တပတ်စာအပိုင်းချဖြစ်ပါတယ်တနေ့လာသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာအများသူငါရဲ့ထိုးနှက်မှုဝေဖန်မှုတွေနဲ့ကျွန်တော်တို့တွေ့ကြုံလာရတတ်တယ်လုပ်ငန်းတွေမှာတယောက်နဲ့တယောက်စိတ်ဝမ်းကွဲတာမျိုးတွေလက်အောက်ငယ်သားတွေနဲ့ကျွန်တော်တို့အဆင်မပြေဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ဘက်ကတည်တည်ချာချာပြင်ဆင်ထားတဲ့ကိစ္စတွေပြက်ပြဲသွားတာမျိုးတွေအထင်အော့ဖြစ်တာမျိုးတွေကိုယ်ပိုင်လုပ်ငန်းတွေမှာတွေ့ကြုံလာရနိုင်တယ်။အတူများကိစ္စတွေကြားထဲမှာပါဝင်ပတ်သက်ကူညီဖြည့်ရှင်းပေးတဲ့ကိစ္စကနေတဆင့်ပြဿနာအရှုပ်ရှင်းတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်မလို့သူများကိုကူညီတာတွေသူများကိုဖေးမတာတွေသူများတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေမှာတော့အမတန်အားနည်းတယ်ပြီးတော့ကိုရှုကိုပြန်ပတ်တာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့မနိုင်မနှင်းပြုတ်လောက်တာမျိုးတွေဟာကိုယ့်အတွက်ပုံမိုးပြီးတော့ခက်ခဲမှုတွေဖြစ်ပေါ်စေတယ်။ဒါကြောင့်မို့ဒီဖြတ်ကျော်မဲ့တပတ်တာမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့နိုင်နေနေပြီးပြင်းလှုပ်ဆောင်မှုတွေလိုအပ်တယ်။ဟိုဟာလည်းမဟုတ်ဒီဟာလည်းမဟုတ်ဟိုဟာလည်းလှုပ်ချင်ဒီဟာလည်းလှုပ်ချင်အဲ့လိုစိတ်ပြားများနေမယ်ဆိုရင်တော့လုပ်ငန်းကိစ္စတွေမှာကိုယ့်အတွက်ဖျို့ဖျဲဖြစ်စရာတွေအဆင်မပြေဖြစ်စရာတွေနဲ့တွေ့ကြုံလာရတတ်တယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ဒီငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။တနည်းအားဖြင့်ပြောရင်တနည်းလားသားသမီးတွေကျွန်တော်လုပ်ငန်းကိစ္စတွေမှာတော့ဖျို့ဖျဲအဆင်မပြေမှုတွေဖြစ်ပေမဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးထိုက်တဲ့ကံကောင်းမှုတွေရရှိနေတတ်တယ်။ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေဖြစ်တဲ့ဆိုလို့ရှိရင်ကိုယ့်ကိုကူညီမဲ့လူတွေကိုယ့်ကိုဖိမမဲ့လူတွေတွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့ငွေကြေးကိစ္စတွေမှာမိတ်ဆွေအပေါင်းအသင်းအဆွေခင်မို့နေရဲ့အကူအညီထောက်ပံ့ကောင်းတဲ့ရရှိလာနိုင်တယ်။လူမျိုးကြဘာသာကြားတွေကနေတဆင့်အဲကျွန်တော်တို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးပြုတ်လုတာမျိုးကုံရောင်းကုံဝယ်တဲ့နဲ့ပတ်သက်ပြီးတော့ပြုတ်လုတဲ့အပိုင်းတွေမှာကျွန်တော်တို့အကျိုးအမြတ်တွေရရှိတာမျိုးတွေနဲ့ပတ်သက်ပြီးတော့ကံကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။အဲဒါကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ tighten တလောက်ကို့အတွက်ပေါ့နော်ခက်ခဲမှုတွေတက်ပြီးတော့မဖြစ်ပေါ်ဘူး။ဒါလေးကိုတော့နည်းနည်းလေးငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းနေလို့ပြောအောင်ပါပေါ့နော်။အဲနောက်တစ်ချက်ကတော့ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ယောဂအဟောင်းအနာဟောင်းပြန်ပေါ်တာမျိုးတွေယောဂအခန်းယောဒီအကုမအခန်ရှိနေတဲ့ယောဂါတွေဖောက်ပြန်တာမျိုးတွေဥမာသွေးတို့ရှိနေတဲ့လူတွေသွေးတို့ဖောက်တာမျိုးတွေနှလုံးရှိနေတဲ့လူတွေနှလုံးဖောက်တာမျိုးတွေပေါ့နော်ယောဂါအခန်နေကုမငကိုကလေးရရှိနေတဲ့ယောဂါတွေအားနဲ့ကြက်တွေဖြစ်ပေါ်တတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ယောဂါအဟောင်းဒံယံဟောင်းပြန်ပေါ်တတ်တယ်။ဒါလေးကိုတော့ကျမ်းမာရေးမှာပြုဆိုင်စေချင်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့အခြေအေးကိစ္စရင်းနဲ့ပတ်သက်တဲ့ဘိုင်းမှာတော့တင်းလာသားသမီးတွေကိုယ့်ရဲ့ချစ်သူကနေတဆင့်ကိုယ့်ကိုလိန်လေလှဲ့ပြားတာမျိုးတွေကိုယ့်ဘောင်မဟုတ်မမှန်တဲ့မူသားပြောဆိုတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ကိုရှိမှာတမျိုးကိုနောက်ွယ်မှာတမျိုးပြောဆိုဆက်ဆံတာတွေကိုချစ်သူနဲ့ကိုနဲ့ဂျားထဲမှာပြိပခဖြစ်စရာတွေအခြေတင်ဖြစ်စရာတွေအနေချင်းတွေတွေ့ကြုံလာရတတ်ပါလေ။နောက်တစ်ချက်ကတော့ကျွန်တော်တို့တွေ့ကြုံလာမယ်ကျွန်တော်တို့ရဲ့အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်။အဖြစ်အသက်နိုင်ဆုံးအိမ်တော်ကြီးကိစ္စမှာပြဿနာမဖြစ်ဖို့အတွက်နေထိုင်စင်ကြင်ရမယ်အချိန်ပိုင်းအခြားဖြစ်ပါတယ်။တနင်္လာသားသမီးတွေတကယ်လို့များကျွန်တော်တို့ပြဿနာအရှုပ်ရှင်းဖြစ်ခဲ့မယ်တကယ်လို့တနင်္လာသားသမီးတွေကျွန်တော်တို့ပြဿနာရှုပ်ချင်းတစ်ခုခုဖြစ်မယ်အမှုကင်းတစ်ခုခုဖြစ်ခဲ့မယ်ဆိုရင်မပြီးမပြတ်တဲ့အမှုကင်းတွေဖြစ်တတ်တယ်ပြဿနာတွေကြီးသွားသွားတတ်တယ်ကိုကိုတိုင်းလည်းပြဿနာမဖြစ်လို့သူများရဲ့ပြဿနာကြာသူများရဲ့အိမ်အောင်ကြီးကြာသူများရဲ့အခြေအေးကိစ္စကြာသူများရဲ့မိသားစုကြာတွေမှာဝင်ရောက်ပါဝင်ပတ်သက်တာမျိုးတွေလည်းရှောင်ကျဉ်တတ်ပါတယ်ဒါကြောင့်မလို့အတက်နိုင်ဆုံးပြဿနာနဲ့ကင်းရှင်းအောင်နေထိုင်ဖို့အတွက်လိုအပ်နေမယ်တကယ်လို့ပြဿနာတစ်ခုခုဖြစ်ခဲ့မယ်အစ်မပြေတာတစ်ခုခုဖြစ်ခဲ့မယ်ဆိုလို့ရှိရင်မပြီးမပြတ်တော့ပြဿနာတွေဖြစ်တော်တတ်တဲ့အတွက်ကြောင့်မလို့အဆဆရရဂယုဆိုင်ဆင်ခြင်မှုအတွက်တော့လိုအပ်ပါလိမ့်မယ်ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်ဒီလာမဲ့တပတ်တာမှာအလုတ်ကိုင်အပြောင်းရွှေ့ဌာနအပြောင်းရွှေ့လှုပ်ဆောင်တဲ့လူတွေအတွက်ကံကောင်းခြင်းတွေရရှိတတ်ပါတယ်လုပ်ငန်းကိစ္စတွေမှာပြောင်းဖို့ရွှေ့ဖို့အတွက်လှုပ်ဆောင်ထားတဲ့လူတွေကံကောင်းမှုတွေရရှိမယ်ဥပမာနေရာပြောင်းတာမျိုးဌာနပြောင်းတာမျိုးအလုတ်ပြောင်းတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ဝန်ထမ်းတွေအနေနဲ့ကျွန်တော်တို့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့အားကောင်းနေတယ်လက်ရှိလှုပ်ဆောင်နေရတဲ့ကိုယ့်ရဲ့လုပ်ငန်းတာဝန်တွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်အဲ့တော့ဝန်ထမ်းတွေလက်ရှိလုပ်ငန်းလှုပ်ဆောင်နေတဲ့တာဝန်မှာအထက်နဲ့အောက်အဆင်မပြေဖြစ်တာမျိုးတွေအထက်လူကြီးနဲ့ကိုယ့်ရဲ့လက်အောက်ငယ်သားနဲ့ဂျားထဲမှာအဆင်မပြေဖြစ်တာတွေဒါမှမဟုတ်လို့ရှိရင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလွဲချော်တာတွေကြောင့်အထက်လူကြီးနဲ့ကိုယ်နဲ့အဆင်မပြေဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းခွင်မှာအနေချင်းတွေ့ကြုံလာရနိုင်ပါတယ်အတတိယသားသမီးတွေအနေနဲ့ကျွန်တော်တို့တွေ့ကြုံလာမယ့်ဒီတပတ်စာကိုယ့်ရဲ့ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုရင်အပြာနုယောင်လေးတွေအားကောင်းတယ်အဖြူယောင်လေးတွေအားကောင်းတယ်နောက်တစ်ခါခဲပုတ်ယောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တဲ့ကနန်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်နံပါတ်6ကနန်းတွေအားကောင်းတယ်နံပါတ်8ကနန်းတွေအားကောင်းတယ်နံပါတ်2ကနန်းတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ရတရားအနေနဲ့လှူဒန်းခြင်းနဲ့ဆိုရင်တော့ကျွန်တော်တို့မြတ်စွာဘုရားကိုယုံ5မျိုးလှူဒန်းပေးတာမျိုးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အဝါယောင်ထီးပဲရရရွှေယောင်ထီးပဲရရเนาะ5လက်
Yes, of y'all, Ludan beat up Moody. I go to a damn top bank on it. Yes, she say about it. Celebrity or general Inga Dada Media, a by Charlie, Pajaku, Tuba Inga Dada Media, Long and Kisa in a Patabula general. A die cam, yas on it, don't do yamme, chini, by Chataku Pipare. The Cuckoo Lomazo in general, Kaka, Pimimim, Pimim, Jules Abidoma, Ami Moody, Yashi Dabare. Inga Dada Media in a general, too much general, Lamet Badama, say that Lula Cuckoo Majavane, go loss on the alley and load you. Ajuman de Didi Jaja Loso Muda Luade, go to a Kake Lazaro, Amadan Kake de Banjab Chapare. Goya Guzan Guza, Goya Josa Atomu, Goya Zuelon Lane, Jopiama Dali, Inga Dada Media, Lamet Batama, Longan Kisa in a Bata began Gong Jinine, General Yashime, Chini, Banjata Group Chapare. Dajamu Inga Dada Media, Lamet Batama, Goya Zuede, Goya Long Lade, Goya Vuriade, Chin, Shit Lop, Saito Bido, Josa Uda Luade, Palo Lele Gugune, General. Berukom, Yashi Machini, Bancha Mahobu, Kakaka, Bimimimani, Juzabiroma, Yashi Machini, Bancha Kupjede, Dajam Inga Dada Media, say that Johnny Lumiao, say Yinni Lumiawa. We did Kaysa in a Patata by Maro, Longan Kaysarima, Assembly, Moody, Biro, General, Di Cheru, Tiro, no, Dilukansa made in a Patata by Nima, Wano. Kangoni that they are going that Uma Tumia Pile de Cane. ကိုအနေနဲ့ပေါ့ချင်ပေါ့မပေါ့ချင်နေထိုးလိုက်ပြီးတော့ပေါက်တာမျိုးတွေဥမာငွေစုထားတဲ့လူတွေမဲနှိုက်တဲ့ခါမှာငွေကြိုရတာမျိုးတွေပေါ့နော်အဲ့ဒီအပိုင်းနေပတ်သက်ပြီးတော့အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်မိတ်ဆွေပေါင်းသင်းနေတဲ့ကျွန်တော်တို့ငွေကြီးကိစ္စအနေနဲ့ပတ်သက်ပြီးလော့ဆောင်ထားတဲ့ကိစ္စတချို့တွေမှာအောင်မြင်မှုတွေရရှိလာတယ်ကိုယ့်ရဲ့မိတ်ဆွေပေ
နားတက်တယ်နောက်တစ်ခါကျွန်တော်တို့ရင်ပတ်အောက်တာရင်ပတ်နာတာရင်ပတ်ဘိုင်းဆိုင်ရာနဲ့ပတ်သက်ပြီးပါရှိမယ်အစုပ်တို့နှလုံးတို့ပေါ့နော်ဒါလေးညီနေနေဂယူဆိုင်မယ်ပြီးတော့ one byte ဘိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နည်းနည်းအားနေတဲ့အတွက်ကြောင့်မလို့ one shot ဖြစ်တာမျိုး one ပြတ်ဖြစ်တာမျိုးနော် buy out ဘိုင်းနာဖြစ်တာမျိုးတွေကျွန်တော်တွေ့ကြုံလာတတ်ပါတယ်အခြေအကျိစားနဲ့ပတ်သက်တဲ့ဘိုင်းမှာတော့အင်္ဂါသားသမီးတွေကရပ်ချစ်လိုက်ပြန်ချစ်လိုက်ဆိုလိုပေါ့ဗျာကျွန်တော်တို့ဘယ်လိုခေါ်မလဲတယောက်နဲ့တယောက်စကားပြောတဲ့အခါမှာမလိုလားတဲ့စကားအပူတွေမလိုလားတဲ့ဒီကျွန်တော်တို့အကြောင်းအရာတွေကြောင့်စကားများတာမျိုးရံဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့အခြေအကျိစားမှာလိုတာထက်ပုံမှုပြီးတော့ပြောဆိုတာမျိုးတွေရှောင်ကျဉ်တဲ့။နောက်တစ်ခါကိုနှူးသားကိစ္စမဟုတ်ပဲနဲ့တခြားလူတွေရဲ့ကိစ္စတွေပြောဆိုတာမျိုးတွေကုညီပေးတာမျိုးတွေတိုင်ပင်တာမျိုးတွေလည်းအခြေအကျိစားမှာရှောင်ကျဉ်တတ်တယ်ကိုယ့်အကူဒီတိုင်းနေရင်အကောင်းမလိုလားတဲ့စကားအပူတွေနောက်တစ်ခါကျွန်တော်တို့ကိုယ့်ကိစ္စမဟုတ်ဘဲနဲ့တခြားသူရဲ့ကိစ္စတွေကြောင့်အခြေအကျိစားမှာတယောက်နဲ့တယောက်အထင်လွဲစရာတွေကျွန်တော်စိတ်ဆိုးစရာတွေဖြစ်ပေါ်လာတတ်တယ်ဒါပေမဲ့ကျွန်တော်တခုပြောချင်တာကတော့ဒီအင်္ဂါသားသမီးတွေဒီလာမယ့်တစ်ပတ်မှာအခြေအကျိစားနဲ့ပတ်သက်ပြီးဘလို့ပဲအဆင်မပြေမှုဖြစ်ဖြစ်ပေါ့နော်နှစ်ယောက်သားလမ်းခွဲဖို့အတွက်နှစ်ယောက်သားပြက်ဆဲဖို့အတွက်ခါတော့အမှန်တန်အားနေတယ်ပြန်ပြီးတော့အဆင်ပြေလာနိုင်တယ်ပေါ့နော်နောက်တစ်ခါတော့ကျွန်တော်တို့ဒီမိသားစုရေးရာကိစ္စဟိုပါဗောအိမ်တော်ရေးကိစ္စနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်ကိုယ့်ရဲ့အိမ်တော်ဘက်စီကနေစဉ်ကျွန်တော်တို့အကူအညီထောက်ပံ့ကောင်းတွေရရှိမယ်ကိုယ့်ရဲ့အကူအညီကိုယ့်ရဲ့အိမ်တော်ဘက်စီကနေစဉ်ကျွန်တော်တို့ဒီလက်ဆောင်ပစ္စည်းတော်၎င်းပေါ့နော်သူ့ရဲ့ကျင်နာယူရမှုတော်၎င်းပေါ့နော်ရရှိတတ်တဲ့အချင်းဒီအပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီအိမ်တော်ရေးကိစ္စနဲ့ပတ်သက်တဲ့အပိုင်းမှာအဆင်မပြေဖြစ်နေတဲ့ကျွန်တော်တို့ဒီအင်္ဂါသားသမီးတွေရှိရဆိုလို့ရှိရင်ကိုယ့်အတွက်ဒီလာမယ့်တစ်ပတ်တာမှာအဆင်ပြေမှုတွေအောင်မြင်မှုတွေပြန်လည်ပြီးရရှိတတ်တယ်အမျိုးသားကကိုယ့်ပေါ်နားလည်မှုကွဲလွဲနေတာမျိုးတွေအမျိုးသမီးကကိုယ့်ကိုနားလည်မှုကွဲလွဲနေတာမျိုးတွေပြန်လည်ပြီးတော့အဆင်ပြေလာနိုင်တဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေအိမ်တော်ကြီးမှာကန့်ကောက်ခြင်းတွေရရှိတတ်ပါတယ်နောက်ချက်ကတော့ကျွန်တော်တို့ဒီဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်တို့အင်္ဂါသားသမီးတွေအတိုက်ခံအမှန်တန်များနေတဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်တယ်လုပ်ဖို့ကြိုက်ဘက်ကတိုက်ခိုက်ဝေဖန်ခြင်းတွေဒါမှမဟုတ်လို့ချင်းအထက်လူကြီးကိုကိုယ့်ရဲ့မကောင်းသောအချင်းစရိုက်တွေကိုယ့်ရဲ့မကောင်းသောအချက်လက်တွေကိုအထက်လူကြီးကိုတုံမီရှုံမီပေါ့နော်အတူထောင်ပြုတ်လောက်ပြီးတော့ကိုယ့်ဘော်တိုက်ခိုက်တာမျိုးတွေဝေဖန်တာမျိုးတွေအနေချင်းတွေ့ကြုံလာတတ်တယ်ဒါလေးကိုတော့ဝန်ထမ်းအနေနဲ့ဂယုဆိုင်ဖို့အတွက်တော့လိုအပ်ပါလိမ့်မယ်နောက်တစ်ခါကျွန်တော်တွေ့ကြုံလာမဲ့အင်္ဂါသားသမီးတွေရဲ့ကျွန်တော်တို့ကံကောင်းနေတဲ့အကြောင်းကျွန်တော်တနခါရောင်လေးတွေအားကောင်းနေတယ်နောက်တစ်ခါကျွန်တော်မိုးပြရောင်လေးတွေအားကောင်းနေတယ်အစိမ့်နုရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကနအပြည့်ပြောမယ်ဆိုရင်တော့ကျွန်တော်နံပါတ်9ကနန်းအားကောင်းနေနံပါတ်3မြကနန်းအားကောင်းနေနောက်တစ်ခါကျွန်တော်နံပါတ်2ကနန်းအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကျွန်တော်ရတရားအနည်းနဲ့ကတော့ကျွန်တော်အနည်းနဲ့ပြောချင်တာတော့ကိုယ့်ရဲ့အိမ်ဖျားမှာပဲပေါ့နော်ကောင်းချင်းပေါင်းလှူဒန်းပေးတာမျိုးတွေဒါမှမဟုတ်စီထမင်းလှူဒန်းပေးတာမျိုးတွေဟာကိုယ့်အတွက်ကံတောက်ပံ့ကောင်းနေရရှိစေတယ်အဲ့တော့ကောင်းချင်းပေါင်းပဲရရစီထမင်းပဲရရပေါ့နော်ကို
ို့ရဲ့နေအိမ်ဖျားမှာပဲလှူဒန်းတာကိုတော်ကံကောင်းခြင်းနေရရှိစေပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့တွေ့ကြုံလာမယ်ဗောဓဟုသာသမိရာဟုသာသမိတွေရဲ့ကံပိုင်းချဖြစ်ပါတယ်။ဗောဓဟုသာသမိရာဟုသာသမိတွေကိုပိုင်လုပ်ငန်းကိစ္စအင်းနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းနေရရှိတတ်တယ်။အလောက်ကင်ခွင်လန်းတစ်တွေရရှိလာမယ်။အလောက်ကင်ကိစ္စအင်းနဲ့ပတ်သက်ပြီးတော့ကြံ့ကြာနှောင့်နှေးနေတဲ့အပိုင်းတွေမှာပြန်လည်ပြီးတော့အစဉ်ပြေမှုတွေလက်ပတ်မှုအားကောင်းတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ကြံခဲ့တဲ့ရက်တွေကြံခဲ့တဲ့အပတ်တွေထက်ဆိုင်ဒီလာမယ့်တစ်ပတ်မှာကိုယ့်ရဲ့လုပ်ငန်းကိစ္စအင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုခေါင်းနေနဲ့ကျွန်တော်တို့တွေ့ကြုံလာတဲ့အတွက်ကြောင့်မလို့ဗောဓဟုသာသမိရာဟုသာသမိတွေလုပ်ငန်းကိစ္စအင်းနဲ့ပတ်သက်ပြီးတေချာဂရုစိုက်ပြီးတော့လှုပ်ဆောင်မယ်ဆိုပုံမှုပြီးတော့ကောင်းမွန်စေပါလေ။နောက်တစ်ခါငွေကြေးကိစ္စအင်းနဲ့ပတ်သက်ပြီးတော့မနိုင်မနှင်းလှုပ်ဆောင်တာမျိုးတွေရှောင်ကျဉ်တင်ပါနဲ့။ကိုငွေကြေးရှိတဲ့လောက်ပဲလှုပ်ဆောင်ပါအဲသူများစီကချီးပြီးတော့လှုပ်ဆောင်ရမယ်မနိုင်မနှင်းအာမခံပြီးလှုပ်ဆောင်ရမယ်ကိစ္စတွေအတက်နိုင်ဆုံးရှောင်ကျင်ပါတနည်းအားဖြင့်ပြောမယ်ဆိုငွေကြေးဝင်မပိစေပါနဲ့ကို့မှာရှိတဲ့လောက်ပဲလှုပ်ဆောင်ကို့နိုင်တဲ့လောက်ပဲလှုပ်ဆောင်ပါသူများစီမှာချီးရမယ်ငှားရမယ်ဒါမှမဟုတ်ရှင်တခုခုခက်ခဲပြီးတော့မှလှုပ်ဆောင်ရမယ်ဆိုလို့ရှင်ငွေကြေးကိစ္စတွေမှာမလှုပ်ဆောင်ပါနဲ့ကို့အတွက်ခက်ခဲမှုတွေဖြစ်ပေါ်စေတဲ့ပေါ့ပေါ့ပါပါနိုင်နိုင်နေနေပဲငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ပါကို့ရဲ့မနိုင်ဝင်လည်းမထမ်းပါနဲ့ကိုတောင်းဝန်မယူနိုင်တဲ့အပိုင်းဝင်လည်းအာမခံပြီးတော့လှုပ်ဆောင်ပေးတာမျိုးတွေအတက်နိုင်ဆုံးငွေကြေးကိစ္စမှာရှောင်ကျဉ်မဲ့ဆိုရင်တော့ကျွန်တော်ဘာပဲပြောဗောဓဟုသာသမိရာဟုသာသမိတွေငွေကြေးကိစ္စတွေမှာထိုက်တင်လောက်ကံကောင်းခြင်းတွေရရှိစေတယ်နောက်တစ်ခါကျွန်တော်တို့ဗောဓဟုသာသမိရာဟုသာသမိတွေကျမ်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်အစာတောက်မှားယွင်းတာမျိုးတွေအစာအစိတ်တင်တာမျိုးတွေဖြစ်ပေါ်တတ်တယ်နောက်ကခြေထောက်ထိကြိုက်တယ်ရတာမျိုးတွေခြေထောက်နာကျင်ကြိုက်ခဲတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်အိမ်တော်ကြီးကိစ္စမှာတော့ဟိုအရင်ဖြစ်ထားခဲ့တဲ့ပြဿနာဟောင်းတွေပြန်လည်ပြီးတော့အစပေါ်လာတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။သူ့အတိုင်းဝိုင်းကိုတိုင်းဝိုင်းဂျားထဲမှာအဆင်မပြေမှုတွေ၊သူ့မိဘကိုမိဘဂျားထဲမှာအားပြိုင်မှုတွေဒါမှမဟုတ်ရှင်ကိုရဲ့ဒီမိဘတွေရဲ့ဖိအားပေးခြင်းမိဘတွေရဲ့ဝေဖန်ခြင်းတွေအနေချင်းကျွန်တော်တို့တွေ့ကြုံလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ဆွေမျိုးသားချင်းမိသားစုအချင်းချင်းအဆင်မပြေဖြစ်တာမျိုးတွေအရင်တော့ဖြစ်ခဲ့တဲ့ပြဿနာဟောင်းတွေအရင်တော့ကျွန်တော်တို့ဒီဖြစ်ခဲ့တဲ့ကိစ္စအဟောင်းတွေပြန်လည်ပြီးတော့အဆဖော်လာတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ဒါကြောင့်ဒါလေးကိုတော့နည်းနည်းလေးဂရုစိုက်ဖို့အတွက်တော့လိုအပ်နေမယ်။နောက်တစ်ခါကံကောင်းတာတစ်ခုကတော့နေအိမ်ကိစ္စတွေနဲ့ပတ်သက်ပြီးအိမ်ပြောင်းအိမ်ရွှေ့တွေနဲ့ပတ်သက်ပြီးတော့ပေါ့နော်။လှုပ်ဆောင်မဲ့အပိုင်းနဲ့အိမ်ပြင်အိမ်ဆောက်တာနဲ့ပတ်သက်ပြီးလှုပ်ဆောင်မဲ့အပိုင်းနဲ့ကျွန်တော်တို့အိမ်ရောင်းဝယ်တွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အပိုင်းတွေမှာတော့ကျွန်တော်ဗောဓဟုသာသမိရာဟုသာသမိတွေကံကောင်းနေပါတယ်။ဝန်ထမ်းတွေအနေနဲ့ကတော့လာမယ့်တပတ်တာမှာလောက်ကိုင်ကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းခြင်းတွေရရှိတယ်အထက်လူကြီးတွေဆီကနေစင်အကူအညီထောက်ပံ့ကောင်းတွေရရှိစေတယ်။နောက်တစ်ခါလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေဖြစ်နေတဲ့အပိုင်းတွေမှာသူများဆီကနေအကူအညီထောက်ပံ့မယ်ရကိုယ့်ဟိုကိုဖြည့်ရှင်းလို့ပဲအဆင်ပြေပြေပေါ့နော်။လုပ်ငန်းကိစ္စတွေမှာခက်ခဲနေတာတွေအဆင်မပြေဖြစ်နေတာတွေကိုယ့်အတွက်ဆိတ်ရှုပ်နေတာတွေကလာမယ့်တပတ်တာမှာတဖြည်းဖြည်းချင်းပြေပြောက်သွားပြီးတော့လုပ်ငန်းကိစ္စမှာပျော်ရွှင်ကြည်နူးခြင်းတွေနဲ့လှုပ်ဆောင်ရမယ့်အချိန်တွေအပိုင်းခြားတစ်ခုကျွန်တော်ရရှိလာနိုင်တယ်။နောက်တစ်ခါတချို့တော့လုပ်ငန်းကိစ္စတွေမှာကျွန်တော်တို့ငွေပူငွေရှန်ရရှိတာမျိုးပေါ့နော်။တခြားတော့လစာအပြင်ပေါ့နော်။တခြားတော့ဥပမာအထက်လူကြီးကနေကိုယ်မဖိုးပေးတာပဲဖြစ်ဖြစ်ပေါ့နော်။လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစုတစိမ့်ရတာဖြစ်ဖြစ် bonus ရတာပဲဖြစ်ဖြစ်ဒီလိုမျိုးငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကံကောင်းခြင်းတွေရရှိစေပါတယ်။အဲ့တော့အလုတ်ကင်မရှိနေတဲ့လူတွေကျွန်တော်တို့အလုတ်ကင်ရှောက်မယ်ဆိုရင်ကိုယ့်ရဲ့နေရမဟုတ်ပဲတခြားတနေရာကိုကျွန်တော်တို့ပြောင်းရွှေ့ပြီးတော့ရှောက်တာမျိုးတွေဥပမာကိုယ်ကရန်ကုန်မှာနေတယ်ဆိုမန္တလေးလောက်ကိုရှောက်တာမျိုးတွေမန္တလေးရလူကရန်ကုန်လှမ်းရှောက်တာမျိုးဒီလိုမျိုးကိုယ့်ရဲ့မွေးရက်မြေကိုနေထိုင်နေတဲ့နေရာမဟုတ်ဘဲတခြားတနေရာအလုပ်ငန်းတွေကိုရှောက်မယ်ဆိုရင်ကိုယ့်အတွက်ပုံမှုပြီးတော့ကံကောင်းခြင်းတွေရရှိစေပါတယ်အဲ့တော့ကျွန်တော်တို့တွေ့ကြုံလာမယ်ကျွန်တော်တို့ရဲ့တနေ့တာဒီဗုဒ္ဓဟူသာသမိရာဟုသာသမိတွေရဲ့ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ခဲပုတ်ရောင်လေးတွေအားကောင်းနေတယ်နောက်တစ်ခါကျတော့နီညိုရောင်လေးတွေအားကောင်းနေတယ်ခရမ်းရောင်လေးတွေအားကောင်းနေတယ်ကနန်းအဖြစ်ပြောမယ်ဆိုရင်နံပါတ်3မြကနန်းတွေအားကောင်းတယ်နံပါတ်5ကနန်းတွေအားကောင်းတယ်နောက်တော့နံပါတ်9ကနန်းနေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ရတရားအားဖြင့်လှူဒန်းခြင်းနဲ့ဆိုရင်တော့ကျွန်တော်ခောက်ဆွဲကြော်မျက်စောဖရားကိုလှူဒန်းပေးတာမျိုးခောက်ဆွဲပြုတ်လှူဒန်းပေးတာမျိုးပေါ့နော်။ခောက်ဆွဲနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒီဟိုပြုတ်လုထားတဲ့ညီတိဟင်းလေးရမဆိုပေါ့နော်။မျက်စောဖရားကိုလှူဒန်းမယ်ဆိုလို့ရှိရင်ကိုယ့်အတွက်တန်ထောက်ပံ့ကောင်းနေရရှိစေပါတယ်။အဲ့တော့ကျွန်တော်တို့ကျရပရိသာသမိတွေလာမယ့်တပတ်စာမှာကိုပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။ကျွန်တော်ပြည်သားသမီးတွေကျွန်တော်တို့ရောင်းမန်းဝယ်ပန်းနဲ့မျက်နှာပန်းပွင့်မဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးငွေကြေးကိစ္စနဲ့ပဲဖြစ်ဖြစ်လုပ်ငန်းကိစ္စနဲ့ပဲဖြစ်ဖြစ်အောင်မြင်မှုတွေအဆင်ပြေမှုတွေရရှိလာမယ်ကုန်ရောင်းကုန်ဝယ်ကုန်ကိစ္စနဲ့ပတ်သက်ပြီးတော့ရောင်းဝယ်ဖောက်ကားတဲ့အပိုင်းမှာကိုယ့်တမှုတမှုထူးခြားမှုတွေနဲ့ပတ်သက်ပြီးတော့ရရှိလာနိုင်တယ်ပြီးတော့အထက်လူကြီးတွေစီကနေစင်ကျွန်တော်တို့အကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်တယ်ပြီးတော့စီးပွားရေးကိစ္စနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းအဆွေခင်မုန်းကောင်းတွေနေနဲ့ကျွန်တော်တို့တွေ့ကြုံလာရတတ်ပါတယ်နောက်တစ်ချက်ကတော့ငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးတော့ဟောကြားပေးခြင်းနဲ့
ငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးအထူးအဖြစ်ပြောချင်တာတော့ကျွန်တော်ပရိသတ်သမီးတွေကံကောင်းခြင်းတွေရရှိမယ်ငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးအဆင်ပြေမှုတွေရရှိလာမယ်ကိုယ့်ရဲ့အဲ့ကံကောင်းတာတွေကိုယ့်ရဲ့အဆင်ပြေတဲ့အတိုင်းအတာမှာတခြားလူတွေရဲ့မနာလိုခြင်းဝေဖန်ခြင်းတိုက်ခတ်ခြင်းတော့အနည်းချင်းတွေခံရတတ်ပါတယ်အဲပြောမယ်ဆိုငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးတော့အဆင်ပြေနိုင်တယ်အဲ့ဒီကိုယ့်ရဲ့အဆင်ပြေမှုအဲ့ကိုယ့်ရဲ့အောင်မြင်မှုကိုကိုယ့်ပေါ်မနာလိုတဲ့လူတွေတိုက်ခိုက်တဲ့လူတွေဝေဖန်တဲ့လူတွေစောင်းမြောင်းပြောဆိုတဲ့လူတွေရဲ့ကျွန်တော်တိုက်ခိုက်မှုဒဏ်လေးတွေတော့အနည်းချင်းအခံရပါလိမ့်မယ်ကျမရေးကိစ္စအရင်နဲ့ပတ်သက်တဲ့အခါမှာထိခိုက်ဒဏ်ရာအနေချင်းရရှိတတ်တယ်။ဒါကြောင့်မလို့ဟိုကျွန်တော်တို့အလုပ်လုပ်တဲ့အခါသွားတဲ့အခါနေထိုင်တဲ့အခါမှာကိုယ့်အတွက်အန္တရာယ်ရှိနိုင်တယ်ကိုယ့်အတွက်ထိခိုက်နိုင်တယ်ပစ္စည်းတွေကင်တွယ်တဲ့အခါမှာဂယုဆိုင်ပါဆင်ခြင်းပါထိလွယ်ရှလွယ်တယ်ဒါလေးကိုတော့နည်းနည်းလေးဂယုဆိုင်ဖို့အတွက်လိုအပ်လိမ့်မယ်။ကျွန်တော်မေးသားသမီးကြီးအခြေရေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကိုယ့်ရဲ့ချစ်သူရဲ့တဝန်တိုခြင်းနဲ့စိတ်ကောက်ခြင်းတွေကျွန်တော်တို့တွေ့ကြုံလာရတတ်တယ်မိမိရဲ့လှုပ်ဆောင်တဲ့ကိစ္စပေါ်မှာကိုယ့်ရဲ့ချစ်သူဟာအမြင်လွဲတာမျိုးတွေအထင်လွဲတာမျိုးတွေပြန်လည်ပြီးတော့ဖြေရှင်းနေရတဲ့အတွက်ကြောင့်မလို့အဲကိုယ့်အတွက်အစင်မပြေစရာတွေအခက်အခဲဖြစ်စရာတွေအနေချင်းတွေ့ကြုံလာတတ်တယ်။အဲနောက်တစ်ခါချစ်သူနဲ့အတူကျွန်တော်တိုင်ပင်ထားတဲ့ကိစ္စတွေဆွေးနွေးထားတဲ့ကိစ္စတွေပြောဆိုထားတဲ့ကိစ္စတချို့တွေမှာဘာမဟုတ်တဲ့ကိစ္စဘာမဟုတ်တဲ့ပြဿနာလေးနဲ့ပြက်ပြဲသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်။ဒါလေးကိုတော့နည်းနည်းဂယုဆိုင်စေချင်ပါတယ်။အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့လုံငန်းကိစ္စလူမှုရေးကိစ္စတွေအချိန်ပေးနေရတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မိသားစုကိုအချိန်ပေးမှုအားနည်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့လူမှုရေးရကိစ္စတွေမိသားစုရေးရကိစ္စတွေနဲ့ပတ်သက်ပြီးတော့အားနည်းတယ်။လုံငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အဆင်ပြေမှုရောရရှိပေမဲ့တခြားတော့ရေးရကိစ္စတွေမှာသူများရဲ့အထင်လွဲခြင်းတွေခံရတတ်တယ်။နောက်တစ်ခါသူများရဲ့အပြစ်တင်ဝေဖန်ခြင်းတွေခံရတတ်တယ်။ကျွန်တော်အိမ်တွင်းရေးကိစ္စမှာလည်းတယောက်နဲ့တယောက်နားလည်မှုကွဲလွဲတာမျိုးတွေအဲကျွန်တော်တို့အိမ်မှုကိစ္စတွေနဲ့ပတ်သက်ပြီးတော့အငင်းကုန်ဖြစ်ရတာမျိုးတွေရောတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့တော့လာမယ့်တစ်ပတ်တာမှာကျွန်တော်တို့ဝန်ထမ်းတွေအနေနဲ့ကျွန်တော်တို့အလုပ်ရှာနေတဲ့လူတွေအလုပ်လျှောက်နေတဲ့လူတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကံကောင်းခြင်းတွေနဲ့တွေ့ကြုံလာတတ်တယ်လုပ်ဖို့ကင်ဘက်ကောင်းနေတဲ့ကျွန်တော်တို့ပူးပေါင်းပြီးတော့လုပ်ငန်းကိစ္စတွေလှုပ်ဆောင်ရတာမျိုးတွေလက်အောက်ငယ်သားတွေရဲ့အကူအညီထောက်ပံ့ပေးမှုတွေပြီးတော့လက်အောက်ငယ်သားတွေဆီကနေစင်အကြံကောင်းဉာဏ်ကောင်းရရှိမှုတွေနဲ့ကျွန်တော်တို့ဖြတ်ကျော်ရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဘာပဲပြောလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကိုယ့်ဟာကိုယ် tighten လောက်ကံကောင်းမှုတွေရရှိစေပါတယ်ကျွန်တော်ပရိသတ်သမီးတွေအတွက်ကျွန်တော်တို့ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရွှေအိုရောင်လေးတွေအားကောင်းနေတဲ့အဖြူရောင်လေးတွေအားကောင်းနေတဲ့အပြာရင်ရောင်လေးတွေအားကောင်းနေတဲ့ကနန်းအဖြစ်ပြောမယ်ဆိုရင်နံပါတ်6ကနန်းနေအားကောင်းနေကျွန်တော်တို့နံပါတ်5ကနန်းနေအားကောင်းနေနောက်တစ်ခါနံပါတ်3ကနန်းနေအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရေးသားသမီးတွေကိုယ့်အတွက်ကံအထောက်ပံ့ကောင်းနေရရှိခြင်းနဲ့ဆိုရင်တော့ကိုယ့်ရဲ့မွေးနေ့နဲ့တောင်းမှရှိနေတဲ့ကျွန်တော်ဇေဒီတစုစုမှာတောပြီးတော့ကျွန်တော်တို့ရက်9လက်လှူဒန်းရမယ်ပြီးတော့မြတ်စွာဘုရားကိုရည်တက်ပေတဲ့အခါမှာကိုယ့်ရဲ့ဒီရောက်ရှိနေတဲ့ဟိုပါပေါ့နော်ဥပမာအသက်30ဆိုရင်မြတ်စွာဘုရားကိုရည်အခွက်30တက်ပေပေးပေါ့နော်အဲကိုယ့်ရဲ့နေ့နဲ့တောင်းပေါ့ဥပမာကျွန်တော်ပရိဆိုရင်ကျွန်တော်ပရိနေ့နဲ့တောင်းပေါ့နော်အဲကျွန်တော်တို့ရက်9လက်လှူဒန်းမယ်ဘုရားကိုရည်တက်ပေမယ်နော်ရည်တက်ပေတဲ့အခါမှာကိုယ့်ရဲ့ဒီအသက်အပိုင်းခြားနဲ့ညီမျှတဲ့ရေခွက်ကိုမျက်စောဖျောက်ရေတက်ပဲပေးပါနော်အားလုံးမင်္ဂလာပါတောက်ကြသားသမီးကြီးကျွန်တော်တို့ကိုပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းဒီမှာတော့ကိုယ့်ရဲ့စိတ်ပြတ်သားမှုအားနည်းမှုကိုယ့်ရဲ့အားနာမှုနော်အဲကိုယ့်ရဲ့ယုံကြည်မှုလွန်ကဲခြင်းညာလုပ်ငန်းကိစ္စတွေမှာအနှောက်အယှက်အတားအဆီးတွေဖြစ်ပေါ်စေပါတယ်ဒါကြောင့်မို့တောက်ကြသားသမီးတွေတခြားသူတယောက်ပေါ်မှာယုံကြည်မှုလွန်ကဲတာမျိုးတွေနော်အဲပြီးွားတဲ့ခါကျရင်ကျွန်တော်တို့ကိုယ့်ရဲ့အားနာတဲ့အပေါ်မှာကိုယ့်အခွင့်ကောင်းယူပြီးတော့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အဲကျွန်တော်တို့ကိုယ့်ဘော်ကိုတစ်ခုခုမဟုတ်မမှန်လှုပ်ဆောင်တဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့တွေ့ကြုံလာတတ်တယ်။နောက်တစ်ခါကိုယ့်ရဲ့စိတ်တွေမှာလည်းကျွန်တော်ဒူလို့ဒူလို့တွေဖြစ်ပေါ်တတ်ပါ။ဒီဟာလောက်အောင်ကောင်းလို့လို့ဟိုဟာလောက်အောင်ကောင်းလို့လို့နဲ့လုပ်ငန်းကိစ္စတွေမှာမလိုလားအပ်ပဲနဲ့အချိန်ကုန်ဆုံးတာမျိုးတွေနောက်တစ်ခါကျွန်တော်တို့အသားစီးအနှောက်အယှက်ကြုံတွေ့တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။ဒါကြောင့်မို့တောက်ကြသားသမီးတွေကျွန်တော်တို့အားနာတာမျိုးတွေယုံကြည်မှုလွယ်ကူတာမျိုးတွေနောက်တစ်ခါလုံငန်းကိစ္စလှုပ်ဆောင်တဲ့အခါမှာဟိုဟာလောက်အောင်ကောင်းတို့ဒီဟာလောက်အောင်ကောင်းတို့စိတ်ဓာရဖြစ်နေတာတွေစိတ်ဓာရဖြစ်နေတာတွေကိုကျွန်တော်အတက်နိုင်ဆုံးရှော့ပြီးတော့တစ်ခုဆိုတစ်ခုပိုင်ပိုင်နိုင်နိုင်ထိထိမိမိလှုပ်ဆောင်မယ်။သူများကိုအားကိုးပြီးတော့လှုပ်ဆောင်မယ်ကိစ္စတွေအဲသူများပေါ်မှီခိုပြီးတော့လှုပ်ဆောင်မယ်လုပ်ငန်းကိစ္စတွေတော့အတက်နိုင်ဆုံးရှော့ကျင်သင့်ပါတယ်။ငွေကြေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့ပြောထားဆိုထားတဲ့ငွေကြေးကိစ္စတွေပြက်ပြဲတာမျိုးတွေနောက်တစ်ခါငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးတော့ငွေရစရာရှိတာတွေကြန့်ကြာနှောင့်နှေးတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ဒ
ဒါကြောင့်မလို့ကျွန်တော်တို့ငွေကြေးကိစ္စအိုင်းနဲ့ပတ်သက်ပြီးတော့ဂရီပေးလွယ်ကူလာမျိုးတွေအစကားကြုံလာမျိုးတွေအတက်နိုင်ဆုံးရှောင်ချရမယ်ကိုလက်ထဲမှာရှိနေတဲ့ငွေကြေးကိစ္စအိုင်းနဲ့ပတ်သက်ပြီးတော့ပြောဆိုမှတာလေဟိုမှာကိုမှာငွေတသိန်းရှိနေတသိန်းနဲ့ကျွန်တော်တို့တူညီတဲ့ဂရီပေးမှုမျိုးတွေတိုင်ပင်မှုမျိုးတွေပြုလုပ်ပါတခြားစီကငွေတစ်ခုခုရမှာဒီလောက်တစ်ခုလုံးမယ်လို့ဒီလ
မျိုးကိုဘက်ကစေတနာကောင်းမှုတော့ရှောက်ပြီးစကားမကြုံမိပါနဲ့ကိုရဲ့စကားနှုတ်ကြုံတာမျိုးတွေဂတိပြတ်တာမျိုးတွေတွေးကြုံလာတတ်တယ်ဒါကြောင့်လို့ငွေကြီးကိစ္စတွေမှာတော့ကိုရဲ့ကိစ္စမဟုတ်ပဲတခြားလူရဲ့ကိစ္စတခြားလူရဲ့ပြဿနာတွေကြောင့်စိတ်အနှောက်အယှက်အနေငယ်ကြုံတွေ့လာတတ်ပါတယ်ကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေကျမကြီးချူချာတတ်ပါတယ်မကြခဏဆိုလိုဖျားနာတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံရမယ်တနည်းအားဖြင့်ပြောရင်အာဂါနုဖျားနာတာမျိုးဆိုလိုခြင်းဖြစ်ပါတယ်အရင်ကြီးနေတိုင်းမကောင်းဖြစ်တာမျိုးမဟုတ်ဘူးဒါပေမဲ့ကိုလက်မီမတာဖြစ်တာမျိုးတွေကျကျွန်တော်တို့ဒီဘယ်လိုခေါ်မလဲအဖျားနာတာမျိုးနှာစီးချောင်းဆိုးတာမျိုးမကြခဏဆိုလိုလာမဲ့တပတ်တာမှာတစ်ခုမို့တစ်ခုကျွန်တော်တို့ဖြစ်ပေါ်လာတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်ကြီးကြီးမားမားဖြစ်တာမျိုးလားဆိုတော့လည်းမဟုတ်ပါဘူးအဲဒီကျမကြီးဒီတိတ်တိတ်ကွေ့ကွေ့လေးပေါ့နော်ကိုတက်ဖြစ်ပေါ်စေတယ်ဒါလေးကိုတော့နည်းနည်းဂယူဆိုင်ဖို့အတွက်လိုအပ်ပါလိမ့်မယ်အခြေအကျိစရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့တောက်ကြသားသမီးတွေအမတန်အားနည်းနေတဲ့အခြေအနေအပိုင်းခြားတစ်ခုလို့ပြောရပါလိမ့်မယ်အခက်မတင်ဘူးဆိုရင်အခြေအကျိစမှာတောက်ကြသားသမီးတွေဒီတက်ပြဲသွားတဲ့အထိတယောက်နဲ့တယောက်လမ်းခွဲသွားတဲ့အထိဖြစ်ပေါ်သွားစေပါလိမ့်ကိုယ့်ဘက်ကဘလို့ပဲကောင်းအောင်ပဲနေပြီးကိုယ့်ဘက်ကဘလောက်ပဲဖြည့်ဆည်းဖြည့်ဆည်းပြီးသူ့ဘက်ကကိုယ့်ကိုဘလို့ခေါ်မလဲနားလည်မှုကင်းမဲ့တဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်နော်ဒါကြောင့်မို့တောက်ကြသားသမီးတွေအနေနဲ့အခြေအကျိစရင်းနဲ့ပတ်သက်တဲ့အပိုင်းမှာတော့အမှန်တန်အားနည်းပါတယ်အခက်မတင်တောက်ကြသားသမီးတွေလာမဲ့ဒီတပတ်တာမှာအခြေအကျိစရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာချစ်သူနဲ့လမ်းခွဲရတာမျိုးတွေချစ်သူနဲ့အဆင်မပြေဖြစ်တာမျိုးတွေအထိဖြစ်ပေါ်သွားနိုင်တယ်ဒါကြောင့်မို့အနေထိုင်ဆင်ခြင်မှုတော်တော်လိုအပ်ပါလိမ့်မယ်အဲအိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေကျွန်တော်တို့ဒီအိမ်တွင်းရေးကိစ္စရည်နဲ့ပတ်သက်ပြီးရှုပ်ထွေးနေတဲ့အပိုင်းနေနော်ပြီးတော့အိမ်တွင်းရေးကိစ္စရည်နဲ့ပတ်သက်ပြီးတယောက်နဲ့တယောက်အဆင်မပြေဖြစ်နေတဲ့အပိုင်းနေပြန်လည်ပြီးတော့အဆင်ပြေလာနိုင်တဲ့အချင်းနေအပိုင်းခြားတစ်ခုဖြစ်ပါတယ်မိသားစုနဲ့အတူကျွန်တော်တို့ရဲဝေးခရီးသွားရတာမျိုးတွေဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ပျော်ပွဲစားထွက်ရတာမျိုးတွေဖျားဘူးခရီးထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာနိုင်တဲ့အကြောင်းတရားတွေပေါ်ပေါက်လာနိုင်တဲ့နောက်တစ်ခါမိတ်ဆွေဟောင်းအပေါင်းအသင်းဟောင်းနေနေပေါ့နော်ကျွန်တော်တို့တွေ့ဆုံလာတာမျိုးတွေမိတ်ဆွေအပေါင်းအသင်းဟောင်းနေဥမာကိုငယ်ရောအပေါင်းခဲ့တဲ့တငယ်ချင်းတွေကျွန်တော်ပြန်လဲဆုံတွေ့ရတာမျိုးတွေစီးပွားရေးကိစ္စနဲ့ဖြစ်လူမှုရေးကိစ္စနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒီလိုမိတ်ဟောင်းဆွေဟောင်းနေနေပြန်လဲဆုံတွေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတော့တောက်တာသားသမီးတွေအားကောင်းနေတဲ့အချိန်တွေပိုင်းကြတခုဖြစ်ပါလေဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နည်းနည်းလေးဂရုစိုက်ဖို့အတွက်လိုအပ်တယ်တောက်ကြသားသမီးတွေဝန်ထမ်းရေးရာကိစ္စရင်းနဲ့ပတ်သက်ပြီးအခက်အခဲဆုံးကာလတစ်ခုကိုဒီတပတ်တာမှာကြော်ဖြတ်ရတတ်ပါတယ်နော်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့ဖိနှိပ်မှုတွေလူမှုရေးကိစ္စနဲ့လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးရောရှက်လာတာတွေအခြေအကျိစ္စနဲ့လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးရောရှက်လာတာတွေဆိုတော့လုပ်ငန်းကွင်မှာလည်းအဆင်မပြေမှုတွေဖြစ်ပေါ်တတ်တယ်လူမှုရေးကိစ္စမှာလည်းအဆင်မပြေမှုတွေဖြစ်ပေါ်တတ်တယ်ဒါကြောင့်မလို့တနည်းအားဖြင့်ပြောရင်တောက်ကြသားသမီးဝန်ထမ်းတွေအနေနဲ့ဒီလာမဲ့တပတ်စာမှာတော့တော်တော်လေးကိုကျွန်တော်တို့ခက်ခက်ခဲခဲပြင်ပြင်မှန်မှန်စ조사ပြီးဖြတ်ကျော်ရမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းကွင်မှာတစ်ခုခုမဟုတ်မမှန်ပြုတ်လုထားတဲ့အပိုင်းတွေအမှုကင်းဖြစ်နိုင်တဲ့အပိုင်းတွေပြဿနာဖြစ်နိုင်တဲ့အပိုင်းတွေဟာဒီလာမဲ့တပတ်တာမှာတကယ်ဖြစ်သွားနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဝန်ထမ်းတွေအနေနဲ့ကံကိုယုံပြီးတော့စူးပုံနင်းတာမျိုးတွေမပြုတ်လုသင့်ပါဘူး။တောက်တာသားသမီးတွေကျွန်တော်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အစိမ်းရောင်လေးတွေအားကောင်းနေတယ်။နောက်တစ်ခါပဇွန်စီရောင်လေးတွေအားကောင်းနေတယ်။ခရမ်းနုရောင်လေးတွေအားကောင်းနေတယ်ဂဏန်းအဖြစ်ပြောမှဆိုရင်ကျွန်တော်နံပါတ်6ဂဏန်းနေအားကောင်းနေနံပါတ်2ဂဏန်းနေအားကောင်းနေနံပါတ်8ဂဏန်းနေအားကောင်းနေတဲ့အချင်းကြီးအပိုင်းခြားတစ်ခုဖြစ်တယ်ရတရားအနေနဲ့ကျွန်တော်တို့ပြုလုပ်ခြင်းနဲ့ဆိုရင်တတိကိုမျိုးမျက်စောဖျားကိုလှူဒန်းပေးတာမျိုးတွေပြုလုပ်ရတယ်ဟိုမှာတတိကိုမျိုးဆိုရင်တော့ဈေးကြီးတယ်ဗျာဒါမှမဟုတ်လို့ရှိရင်ကိုယ့်အကူအစဉ်ပြေလို့တတိစုံမျက်စောဖျားကိုလှူဒန်းမယ်ဆိုရင်လှူဒန်းလို့ရပါတယ်ကိုပတ်စံတက်နိုင်တယ်ဆိုရင်တော့တတိကိုမျိုးဝယ်ပြီးတော့လှူဒန်းမယ်ဆိုရင်လှူဒန်းလို့ရတယ်တကယ်လို့တတိကိုမျိုးမဝယ်နိုင်ဘူးဆိုလို့ရှိရင်လည်းနီးစက်ရဆိုင်မှာပန်းတီးတစ်လုံးပဲဝယ်လိမ္မော်တီးတစ်လုံးပဲဝယ်အဲ့ဒါနဲ့ကျွန်တော်စွန်းလှူတဲ့ထမင်းနဲ့အပေါ်နဲ့အုပ်ပြီးတော့တတိစုံလှူဒန်းပေးမယ်ဆိုရင်လှူဒန်းလို့ရပါတယ်အဲကိုရဲ့ငွေကြေးကိုတိုင်းတာပြီးတော့လှုပ်ဆောင်တာစနေသားသမီးတွေကျွန်တော်တို့ကိုပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့အတွင်းလူတွေရဲ့နှောက်ရှက်ခြင်းအတွင်းလူတွေရဲ့တိုက်ခိုက်ခြင်းတွေခံရတတ်ပါတယ်အတွင်းလူဆိုကိုယ့်ရဲ့လုပ်ငန်းမှာရှိနေတဲ့အတွင်းလူတွေကိုယ့်ရဲ့မိသားစုအတွင်းလူတွေကိုယ်နဲ့ယင်းဒီအဲခင်မင်ရတဲ့မိတ်ဆွေအပေါင်းတင်းနေရပဲကိုယ့်ကိုဒုက္ခပေးတယ်နော်အဲ့တော့ကိုယ်ပိုင်လုပ်ငန်းတွေမှာသူတို့နဲ့ပတ်သက်လာပြီးတော့အထူးကူယူဆိုင်ဖို့အတွက်လိုအပ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကိုယ့်ရဲ့အောင်မြင်မှုတွေသူများကိုမချပြတာပုံမကောင်းပုံပါလိမ့်မယ်အဲဒါကိုယ့်ရဲ့ဒီလူရင်းတွေကိုယ့်ရဲ့အတွင်းလူတွေရဲ့မနာလိုစိတ်တွေတိုက်ခိုက်ခြင်းစိတ်တွေတိတိတတ်တာထင်ထင်ရှားရှား
အဲကျွန်တော်တွေ့မြင်လာမဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့တော့လုပ်ငန်းအဆင်မပြေဖြစ်နေတဲ့လူတွေကတော့နည်းနည်းလေးဂရုစိုက်လုပ်ငန်းအောင်မြင်နေတဲ့လူတွေတော့ကတော့အဲ့ဒီရဲ့တိုက်ခိုက်မှုအဲ့ဒီရဲ့ဝေဖန်မှုတွေကိုသွားပြီးတော့အာယုံသွားမဆိုင်လိုက်ပါနဲ့သွားပြီးအရင်မဆိုင်လိုက်ပါနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အလကားနေရင်ကျွန်တော်တို့ထိခိုက်နစ်နာမှုတွေဖြစ်ပေါ်စေတယ်သူကသူတိုက်စရာရှိတာတိုက်ခိုက်စရာရှိတာခိုက်ကိုယ့်ကိုလှုပ်စရာရှိတာဆက်လှုပ်သွားမယ်ဆိုလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်တယ်ဆိုတော့အလုပ်ကိုပဲအာယုံစူးစိုက်စေခြင်းနဲ့ကိုယ့်ဘောကိုတိုက်ခိုက်တဲ့လူတွေကိုယ့်ဘောအပြစ်တင်တဲ့လူတွေကိုယ့်ကိုဝေဖန်တဲ့လူတွေအတွက်စိတ်အနှောက်အယှက်ဖြစ်ပြီးတော့လုပ်ငန်းကိစ္စတွေမှာကြန့်ကြာတာမျိုးနှောင့်နှေးတာမျိုးတွေမဖြစ်ပေါ်သင့်ဘူးလို့ကျွန်တော်အနေနဲ့စနေသားသမီးတွေကိုအကြံပြုခြင်းနဲ့နောက်တစ်ချက်ကတော့ကျွန်တော်တို့ဒီငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။စနေသားသမီးတွေငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေရရှိနိုင်တယ်။အဲနောက်တစ်ခါငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာငွေချီးငွေငှားတွေနဲ့ပတ်သက်ပြီးပြုလုပ်မယ်။အတိုးချစားမယ်သူများကငွေချီးမယ်ဆိုတဲ့ကိစ္စတွေမှာတော့ဘလို့မှကံမကောင်းဘူး။ဒါကြောင့်မလို့ငွေပေးငွေယူကိစ္စရင်းနဲ့ပတ်သက်ပြီးတော့အတက်နိုင်ဆုံးရှောင်ကျဉ်သင့်တယ်။လုံငန်းကိစ္စရင်းနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမယ်ဆိုရင်တော့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံတဲ့ ਨੇ တို့တော့အတိုးယူမယ်တို့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးသူများကိုချီးမယ်ငှားမယ်အဲသူများရဲ့အဲကိစ္စတွေကြားထဲမှာဝင်ပါတာမျိုးလဲရှောင်ကျင်တဲ့ ਨੇ ပေါ့နော်လုံငန်းကိစ္စရင်းနဲ့ပတ်သက်ပြီးငွေကြေးရင်းနှီးမြှုပ်နှံမယ်ဆိုရင်ရင်းနှီးမြှုပ်နှံတဲ့ ਨੇ တို့တော့စက်တူရှယ်ယာလှုပ်ဆောင်မယ်ကိစ္စတွေမှာတော့ရင်းနှီးမြှုပ်နှံမှုမပြုတ်လို့တင်ပါဦးကျမရဲ့ကိစ္စရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်စနေသားသမီးတွေခါနာတာမျိုးခါကြိုက်တာမျိုးတွေတွေ့ကြုံလာတတ်တယ်အဲနောက်တစ်ခါကျောင်းအကျောချင်းပိုင်းနေနဲ့ပတ်သက်ပြီးကယူဆိုင်ပါအကျောချင်းပိုင်းနေအားနေပါတယ်နောက်ညာတိုက်ခဲတာမျိုးတွေအကျောချင်းပိုင်းနေနဲ့ပတ်သက်ပြီးတော့ပေါ့နော်အာယုံကြောပဲဖြစ်ဖြစ်အဲတခြားတော့ကျွန်တော်တို့အကျောချင်းပိုင်းနေပဲဖြစ်ဖြစ်ပေါ့နော်ကိုယ်တွေအားနေမှုတစ်ခုခုဖြစ်ပေါ်စေတယ်ဒါလေးကိုတော့ကယူဆိုင်ဖို့အတွက်လိုအပ်လိမ့်မယ်အခြေအကျိစိုင်းနဲ့ပတ်သက်တဲ့ပိုင်းမှာတော့စနေသားသမီးတွေကံကောင်းခြင်းတွေရရှိတတ်ပါတယ်ကိုယ့်ရဲ့ချစ်သူစီအနေဆင်လက်ဆောင်ပစ္စည်းရရှိတာမျိုးသတင်းစကားကောင်းကြားသိရတာမျိုးဒါမှမဟုတ်ကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြံစီထားတဲ့ကိစ္စတိုင်ပင်ထားတဲ့ကိစ္စတွေအဲကျွန်တော်တို့တကယ်လှုပ်ဖြစ်သွားတာမျိုးတကယ်အောင်မြင်သွားတာမျိုးညီနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တဲ့ချစ်သူစီအနေဆင်အဖြေစောင့်နေတဲ့လူတွေစနေသားသမီးတွေရှိမယ်။ဒါမို့ချစ်သူကို propose လုပ်ထားတဲ့အဖြေပြန်မရတဲ့လူတွေပဲဖြစ်ဖြစ်ပေါ့နော်။ဒီအပတ်အပိုင်းခြားထဲမှာအခြေအကျိစိုင်းနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေရရှိတတ်တယ်။အဲနောက်ဆုံး FA တွေပေါ့နော်။အဲရီစာရနိုင်မှုအတွက်အခွင့်အလမ်းကောင်းတွေရရှိနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။တနည်းအားဖြင့်ပြောရင်စနေသားသမီးတွေအခြေအကျိစိုင်းနဲ့ပတ်သက်ပြီး tighten တလောက်စံပွင့်မှုတွေကျွန်တော်ရရှိနေတတ်ပါတယ်။စနေသားသမီးတွေကျွန်တော်တို့ဒီလာမယ့်တစ်ပတ်စာမှာအိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အိမ်တော်ကြီးပြဿနာရှုပ်ချင်းဖြစ်နေတာတွေပြန်လည်ပြီးတော့အဆင်ပြေလာမယ်တင့်မြတ်လာမယ်ဆွေမျိုးသားချင်းမိဘတွေနဲ့နားလည်မှုကွဲလဲနေတာတွေပြန်လည်ပြီးတော့အဆင်ပြေလာမယ်တင့်မြတ်လာမယ်အဲနောက်တစ်ခါကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့အားနည်းနေတဲ့အိမ်သူအိမ်သားတွေပြန်လည်ပြီးတော့အဆင်ပြေတင့်မြတ်လာမှုတွေရရှိလာမယ်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်နိုင်ငံသားတော်ဖို့အတွက်အလုပ်လုပ်ဖို့အတွက်ကြံစီထားတဲ့ကိစ္စတွေဒါကျွန်တော်တို့အောင်မြင်မှုတွေရရှိလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။မမျှော်လင့်ထားဘဲနဲ့ကိုယ့်ရဲ့မွေးရမြေကိုပြန်ရတာမျိုးတွေကိုယ့်ရဲ့မိဘကိုကူညီထောက်ပံ့ပေးရတာမျိုးတွေတော့အနေချင်းတွေ့ကြုံလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်စနေသားသမီးတွေတွေ့ကြုံလာမယ့်ကျွန်တော်တို့ဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အထက်လူကြီးတွေရဲ့တာဝန်ပေးခြင်းတွေအထက်လူကြီးတွေရဲ့စေကမ်းမှုတွေကြောင့်မနိုင်မနှင်းလုပ်ငန်းကိစ္စတွေမှာတွေ့ကြုံလာတတ်တယ်ကိုမကျွမ်းကျင်တဲ့နေပေကိုမတိတတ်တဲ့လုပ်ငန်းကိစ္စတွေမှာလှုပ်ဆောင်ရတဲ့အတွက်ကြောင့်မလို့ကိုမှာအားနည်းမှုတချို့တွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုနဲ့တွဲဆက်ပြီးတော့လှုပ်ဆောင်နေရတဲ့လုပ်ဖို့ကင်ပတ်တွေရဲ့ကျွန်တော်တွေအားနည်းမှုကြောင့်လေကိုရဲ့လုပ်ငန်းကိစ္စတွေမှာထင်ထားတဲ့လောက်ခီးမပေါက်တာမျိုးတွေအပြစ်တင်ဝေဖန်ရတာမျိုးတွေတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါလေးကိုတော့ဂရုစိုက်ဖို့အတွက်လိုအပ်တယ်စနေသားသမီးတွေအတွက်ကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုရင်အပြာရောင်အားကောင်းနေအဖြူရောင်အားကောင်းနေနောက်တစ်ခါအနက်ရောင်အားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ကဏ္ဍအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့နံပါတ်1ကဏ္ဍအားကောင်းနေနံပါတ်5ကဏ္ဍအားကောင်းနေနံပါတ်8ကဏ္ဍအားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။လာမယ့်တစ်ပတ်သားမှာစနေသားသမီးတွေကျွန်တော်တို့ကံထောက်ပံ့ကောင်းနေရရှိခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့မျက်စောပြောင်းစံပြုတ်လူတန်းပေးပါစံပြုတ်ဆိုတော့ဗာစံပြုတ်ပဲဖြစ်ဖြစ်ပေါ့ဗျာ။ယူယူဆံပြုတ်လို့ရပါတယ်နော်ဘဲသားဆံပြုတ်ငရဲဆံပြုတ်ကိုယ့်အကိုအစဉ်ပြေလို့လှူဒန်းမယ်ဆိုလို့ရှိရင်ကိုယ့်အတွက်ကံထောက်ပံ့ကောင်းတယ်ရရှိစေပါတယ်လို့ပြောကြရင်လည်းပဲကျွန်တော်ရဲ့ဒီတပတ်စာပေါ့ဗျာအခုဆက်ခွန်ဆိုမနေ့ဖန်က18ရက်ကနေစပြီးတော့25ရက်နေ့အထိနော်3လပိုင်းတပတ်စာဟောကြားမှုအစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြု